ဖဘောမချန် channel လေးကိုအကြည့်ကြည့်အားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့တော့နိုဝင်ဘာ၄ရက်နေ့ရက်မနက်ခင်းမှရထားတဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ရှင်တော့ဘာစီလိုနာအသင်းရဲ့တာဝန်ရှိသူတွေကတော့၎င်းတို့ခေါ်ယူကြိုးပမ်းနေတဲ့ကစားမ၂ယောက်ဖြစ်တဲ့အဲရစ်ဂါစီယာနဲ့မက်ဖစ်စ်ဒီဗိုင်းတို့ကတော့နောက်နှစ်နွေရာသီပြောင်းရွှေ့ကြမှာသာခေါ်ယူဖို့အတွက်ကြိုးပမ်းတော့မှာဖြစ်ကြောင်းဖော်ပြပြောဆိုထားပါတယ်ဘာစီလိုနာအသင်းရဲ့တာဝန်ရှိသူတွေကတော့နောက်ခံကစားမလေးဖြစ်တဲ့အဲရစ်ဂါစီယာကိုပြီးခဲ့တဲ့နေ့ကမန်ချက်စတာစီးတီးအသင်းစီပေါင်ခွန်နဲ့တန်းခန့်တဲ့ဇန်နဝါရီပြောင်းရွှေ့မှာခေါ်ယူဖို့အတွက်ညှိနှိုင်းဆွေးနွေးမှုတို့ပြုလုပ်ခဲ့ပြီးမဲ့မန်ချက်စတာစီးတီးတင်ဘက်ကပေါင်၁၈တန်းတိလိုချင်နေခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်ဘာစီလိုနာသင်းတာဝန်ရှိသူတွေကတော့၎င်းနောက်ခံကစားမလေးဖြစ်သူကိုပေါင်၁၈တန်းတိပေးချေခေါ်ယူဖို့အတွက်အဆင်မပြေဖြစ်နေခဲ့တာကြောင့်၂၀၂၁ခုနှစ်၆လပိုင်း၃၀ရက်နေ့မှာပဲအလိုပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့ကြိုးပမ်းလာမှာဖြစ်ကြောင်း Daily Mail ကဖော်ပြထားပါတယ်။ဒါပြင်မန်ဖစ်စ်ဒီဗိုင်းအတွက်လည်းပြီးခဲ့တဲ့နေ့တွေကပေါင်၂၈တန်းကိုပေးချေပြီးခေါ်ယူဖို့အတွက်အဆင်မပြေဖြစ်ပြီးခဲ့တဲ့နောက်ပိုင်းမှာဘာစီလိုနာသင်းရဲ့တာဝန်ရှိသူတွေကလည်းနောက်နှစ်နွေရာသီပြောင်းရွှေ့ကြမှာသာ၎င်းကစားမကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့အတွက်ကြိုးပမ်းသွားမယ်ဆိုပြီးတော့ဒေလီမေးကဖော်ပြထားပါတယ်။လက်ရှိကလပ်တီးမှာဥက္ကဋ္ဌဖြစ်တဲ့ဂျိုးဆက်မာရီယာဘာတူမျိုးထွက်ခွာသွားပြီးခဲ့တဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့အားကစားဒါရိုက်တာဖြစ်တဲ့ရေမွန်မလင်းကကစားသမားတွေကိုခေါ်ယူဖို့အတွက်ကြိုးပမ်းမှုတွေပြုလုပ်နေခဲ့တာဖြစ်တယ်လို့၎င်းကစားမနှစ်ယောက်လုံးကလည်းနောက်နှစ်နွေရာသီပြောင်းရွှေ့ကြမှာသာအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့အတွက်ကြိုးပမ်းသွားတော့မှာဖြစ်တယ်ဆိုပြီးတော့ထုတ်ဖော်ပြောဆိုထားတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့နွေရာသီပြောင်းရွှေ့ကလေးက၎င်းတို့ကစားမနှစ်ယောက်ကိုခေါ်ယူဖို့ကြိုးပမ်းခဲ့ပြီးမဲ့ COVID-19 အခြေအနေကြောင့်တွင်မှဘဏ္ဍာငွေတွေများစွာဆုံးရှုံးခဲ့ရတာကြောင့်ဒီကစားမနှစ်ယောက်လုံးကိုခေါ်ယူဖို့အတွက်တော့ငွေကြေးကသာပြဿနာတရဖြစ်သွားခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်ဒီကစားမနှစ်ယောက်ကိုတော့ခုလက်ရှိဇန်နဝါရီပြောင်းရွှေ့မှာခေါ်ယူသွားတော့မှာမဟုတ်ပဲနောက်နှစ်နွေရာသီပြောင်းရွှေ့ကြမှာသာအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့ကြိုးပမ်းသွားမယ်ဆိုပြီးတော့တည်ရပါတယ်။နောက်တဲ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့ဘလင်စီယာတင်းရဲ့ကွင်းလက်ကစားမပြည်သူကန်တိုဘီယာကိုတော့အက်တလက်တီကိုမက်ဒရစ်တင်းကခေါ်ယူသွားနိုင်ခဲ့ပြီဖြစ်ပါတယ်။အသက်29နှစ်အရွယ်ရှိပြီဖြစ်တဲ့ဗလန်စီယာတင်းရဲ့ကွင်းလက်ကစားမဖြစ်သူကန်တိုဘီယာကတော့အပြောင်းရွှေ့ရာသီပိတ်သည်မှာအက်တလက်တီကိုမက်ဒရစ်တင်ကိုပြောင်းရွှေ့နိုင်ခဲ့တာကြောင့်ဒီအပြောင်းရွှေ့မှာဆိုလို့ရှင်တော့မေကူးနေများစွာရှိနေခဲ့တာလည်းဖြစ်ပါတယ်။အက်တလက်တီကိုမက်ဒရစ်တင်ကတော့ပြီးခဲ့တဲ့အောက်တိုဘာလ5ရက်နေ့ transfer deadline တိမှာမှ၎င်းတို့ရဲ့ကွင်းလက်ကစားမဖြစ်သူတော့မတ်ပါဂျီကိုအာဆင်နယ်တင်းကစာချုပ်ပါရောဂျီကိုပေးပြီးခေါ်ယူသွားနိုင်ခဲ့တာကြောင့်၎င်းကစားမရဲ့နေရာကိုအစားထိုးဖို့အတွက်အက်တလက်တီကိုမက်ဒရစ်တင်မှာဆိုလို့ရှင်တော့အောက်တိုဘာလ5ရက်နေ့ကစပြီးနောက်ထပ်ရက်30တိတိကစားသမားခေါ်ယူခွင့်ရှိနေခဲ့သေးတာလည်းဖြစ်ပါတယ်။လာလီဂါအပြောင်းရွှေ့စီမင်းစည်းကမ်းနေရ၎င်းတို့အတင်ရဲ့ကစားသမားတယောက်ကိုအပြောင်းရွှေ့စာချုပ်ပါရောဂျီပြေးပြီးခေါ်ယူသွားခဲ့တဲ့ဆိုပါက၎င်းကစားမရဲ့နေရာကိုအစားထိုးနိုင်မှုတွေနောက်ထပ်ရက်30အတောတွင်မှာတခြားလာလီဂါကစားသမားတယောက်ကိုစာချုပ်ပါရောဂျီအပြေဝပြေးပြီးခေါ်ယူနိုင်မယ်ဆိုပါကခေါ်ယူနိုင်ခွင့်ရှိနေတာလည်းဖြစ်ပါတယ်။ဒါကြောင့်အက်တလက်တီကိုမက်ဒရစ်တင်ကတော့ဒီစီမင်းစည်းကမ်းရ၎င်းတို့ရဲ့ကွင်းလက်ကစားမဖြစ်သူပါတီကို transfer deadline day မှာပဲစာချုပ်ပါရောဂျီပီပီအာဆင်နယ်တင်းကခေါ်ယူခဲ့တာကြောင့်အကောင်ကစားမရဲ့နေရာကိုအစားထိုးဖို့တဲ့နောက်ထပ်ရက်30မပြည့်သေးခင်မှာစပိန်မြန်မာကစားနေတဲ့ဗလီစီယာတင်းရဲ့ကွင်းလက်ကစားမဖြစ်သူကန်တိုဘီယာကိုတော့စာချုပ်ပါရောဂျီပီပီတော့ခေါ်ယူအားဖြည့်သွားခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်အပြောင်းရွှေ့တွေပိတ်သိမ်းသွားခဲ့ပြီဆိုပေမဲ့အက်တလက်တီကိုမက်ဒရစ်တင်းကတော့လာလီဂါရဲ့အပြောင်းရွှေ့စီမင်းစည်းကမ်းရကစားသမားတူကိုတော့မတ်ပါတီရဲ့နေရာကိုအစားဖြည့်ဖို့တဲ့ခေါ်ယူဖို့ဆိုတာဟာနောက်ထပ်ရက်30တိတိကျန်ရှိနေသေးတာကြောင့်အဲ့လိုချိန်တော့တွင်မှာပဲကစားသမားကိုအပြည့်တော့ခေါ်ယူသွားနိုင်ခဲ့တာပါ။ဗလင်စီယာနဲ့အက်တလက်တီကိုမက်ဒရစ်တင်ရဲ့ကြားမှာဆိုလို့ရှိရင်တော့ကစားမရဲ့အပြောင်းရွှေ့စာချုပ်ပါရောဂျီကိုအပြေဝပေးချေခဲ့တယ်ဆိုပြီးတော့ဖော်ပြထားခဲ့တာဖြစ်ပြီးကိုယ်လည်းကစားမဖြစ်သူကန်တိုဘီယာရဲ့အပြောင်းရွှေ့စာချုပ်ပါရောဂျီကဘလောက်ထိတက်မှတ်ထားတယ်ဘလောက်ထိစာချုပ်ထည့်သွင်းချုပ်ဆိုထားတယ်ဆိုတာတော့ထည့်သွင်းဖော်ပြခဲ့ခြင်းမရှိတာလည်းဖြစ်ပါတယ်။ဒါကြောင့်အက်တလက်တီကိုမက်ဒရစ်တင်ကတော့ Daily Mail တင်စာရဲ့ဖော်ပြချက်အရ၎င်းကိုယ်လည်းကစားမဖြစ်သူတွေပေါင်၁၈တန်းပေးချေပြီးတော့ခေါ်ယူခဲ့ရတယ်ဆိုပြီးတော့လည်းသိရပါတယ်။အသက်29နှစ်အရွယ်ကန်တိုဘီယာကတော့လက်ရှိအက်တလက်တီကိုမက်ဒရစ်တင်ကိုရောက်ရှိပြီးခဲ့တဲ့နောက်ပိုင်းမှာကလပ်အသင်းနဲ့တူ၄နှစ်သက်တမ်းရှိတဲ့စာချုပ်တရကိုချုပ်ဆိုမှာပြီးကစားသမားဖြစ်သူကတော့ defensive midfielder နဲ့ ball to ball player ဖြစ်ကစားတတ်တဲ့သူလည်းဖြစ်ပါတယ်။ဒါကြောင့်ဘလင်စီယာအသင်းကတော့အသင်းရဲ့လက်ရှိတကယ်ကိုအရည်သွေးမြင့်တဲ့ကစားမတွေကိုပဏာငွေကြီးအခြေအနေအရရောင်းချနေရတာဖြစ်တဲ့ကြောင့်ကလပ်အသင်းရဲ့လုံရက်တွေကတော့ပြည်သက်အများသူကဝေဖန်ခြင်းကိုရင်ဆိုင်နေရတာလည်းဖြစ်ပါတယ်။နောက်တဲ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့အာဆင်နယ်တင်းရဲ့ကံတော်ဝင်ကစားသမားဟောင်းဖြစ်သူ Ian Wright ကတော့အသင်းရဲ့တာဝန်ရှိသူတွေနဲ့လာမယ့်ဇန်နဝါရီပြောင်းရွှေ့မှာလာယွန်တင်းရဲ့ကွင်းလက်ကစားသမားဖြစ်သူ Hassan Urwa ကိုမဖြစ်မနေထပ်မံခေါ်ယူတင်တယ်လို့အကြံပြုသွားခဲ့ပါတယ်။အသက်22နှစ်အရွယ်သာရှိသေးတဲ့ Creative Midfielder တယောက်ဖြစ်တဲ့ Hassan Urwa ကိုတော့ပြီးခဲ့တဲ့နေရာဒီပြောင်းရွှေ့ကအာဆင်နယ်တင်းက၎င်းကစားသမားကိုခေါ်ယူဖို့အတွက်များစွာကြိုးပမ်းခဲ့ပူတာလည်းဖြစ်ပါတယ်။တော်တော်လေလိုင်ယွန်တင်းကတက်မှတ်ထားခဲ့တဲ့ပေါင်45တန်းကိုတော့ကစားမဖြစ်သူတွေပေးချေနိုင်ခဲ့ခြင်းမရှိတာကြောင့်အာဆင်နယ်တင်းကခေါ်ယူနိုင်ဖို့အတွက်အဆင်မပြေဖြစ်ခဲ့ရတာဖြစ်ပြီးအခုခါမှာဆိုလို့ရှိရင်တော့တော့မတ်ပါတီကိုခေါ်ယူပြီးနိုင်ခဲ့ပြီဖြစ်တာကြောင့်၎င်းကစားမကိုလာမယ့်ဇန်နဝါရီပြောင်းရွှေ့မှာခေါ်ယူဖို့အတွက်တိုက်တွန်းခဲ့တာလည်းဖြစ်ပါတယ်။အတင်းရဲ့ကစားမဟောင်းကြီးဖြစ်သူ Ian Wright ကတော့လက်ရှိအတင်းရဲ့ defensive midfielder ဖြစ်တဲ့တော့မတ်ပါတီကိုအကောင်းဆုံးကူညီနိုင်ဖို့အတွက်
लैसी लाइन वो तीन कोने एग्जाम मार भी दो हज़ार ओवा को मैप्स में नहीं लामे जनवाई प्यांग से मार खोयू तीन चौने तेरोते में ठारे पांव लेजा गांधा गोले अभी वा पीछे भी खोयू ना जी हाँ ठाई जाने से नोटिया दापे जाऊं प्योर सो के राले पीछे पारे पिकरे न्यूयॉर्क प्यांग से करा कोने एग्जाम मार ले भी दो अदर नसन ने यू है हज़ार ओवा गुरो लुजी ने उरोबा क्ले दिन का म्या प्या के रा भी तीरे का मा आस ने दिन का म्या स्वा निशा के राले पीछे पारे ကောင်းလို့ပါဆိုလို့ကျွန်တော်အဓိကကစားမနှစ်ယောက်ကိုနွေရာသီပြောင်းချွေမှာခေါ်ယူဖို့ကြိုးပမ်းခဲ့ပြီးမဲ့ပုံမူရေးကြည့်တဲ့တော့မှာပါတီကိုခေါ်ယူနိုင်ခဲ့ကြအောင်အခုချိန်မှာစိတ်ချရပြီဖြစ်ကြောင်းနဲ့လာမယ့်ဇန်နဝါရီပြောင်းချွေမှာကောင်းကစားမကိုထပ်မံခေါ်ယူဖို့ဒါကြိုးပမ်းတင်ကြောင်းပြောဆိုခဲ့တာလေဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရအောင်မယ်ဆိုလို့ကျွန်တော်လီယူနယ်တ
पावन शिमला के मियाशी के राफिद लो अकुलेजी को भी नहीं बोकुजा कंडा के राजाओं ने लामिनी मांगे जामे क्रिस्टेबली दिने पैसे गुले लुए चौमा पिजाऊं ती यावारे नशा कोनी वे डाइस एग्जाम मां पिदो रोडेरी गोगारो पिकरे नी रिगा लगाऊं ये मिदाजू वे नी रिगा टूगा को भी नहीं बोकुजा कंडा के राफिद भी एरी लुगा ने लगाऊं को कुसा लागे राफिद राजाओं जामा फिर दुकारा अकुलेलो जमा लीव ने रहते ये लेजिंग है सीजने को पुवां लोग सामने मां महुजाऊं ठोक पोपियो सुतवा के राले पिये बारे แต่จากนี้ไปดูมาเซลูเบียสอาการออทีกซามานี่เนี่ยลาเมนี่ดิมาอีจีปวยดิเนี่ยมาสวาชิราจองตุกุลูเอจองเนี่ยอเมียนซงเปลี่ยนเปียวกินตะดาลาสิโบเลดาเหมียวลินจองเปียวสู่เกราเลဖြစ်ပါတယ်အဲဒီအကြမ်းမှာပြည်သူရိုဒရီဂိုကတော့ပလင်စီယာတင်းကနေရောက်ရှိလာပြီးကြတဲ့ကလီယူနိုက်တက်ဒီမှာဆိုလို့ကျွန်တော်ပုံမှန်ကစားကွင်းနေရရှိနေကြတဲ့ဆိုပေမဲ့အခုလက်ရှိကိုဗစ် 19 ကန်ထားခဲ့ရတဲ့ကြောင့်လာမင်းနေ့မှာကစားမဲ့ပရီးမီယာလိဂ်ပွဲစဉ်ဖြစ်ခရစ်စတေဘယ်လီတင်းနဲ့ပွဲစဉ်ကိုတော့မဖြစ်မနေလွဲချော်တော့မှာလည်းဖြစ်ပါတယ်။နောက်နောက်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ကျွန်တော်ရီယယ်မက်ဒရစ်ရဲ့နောက်ခံကစားမှာပြည်သူဆာဂျီယိုရာမိုးကတော့၎င်းရဲ့ကစားသမားပွားမှာရီယယ်မက်ဒရစ်အတင်းတွေအသွင်းကိုတရားပြည့်အောင်သွင်းယူပေးသွားနိုင်ခဲ့ပြီဆိုတဲ့သတင်
ရဲ့ဒီကိုတို့ကအတွင်းယူပေးသွားခဲ့တာလည်းဖြစ်ပါတယ်။ အသက် 34 နှစ်ရွယ်ရှိပြီးတဲ့နောက်ကန်ကစားသမားနဲ့ Real Madrid အသင်းရဲ့ကပ္တိန်ဖြစ်တဲ့ဆာဂျီယိုရာမိုးကတော့မနေ့ညက Inter Milan အသင်းရဲ့ပွဲစဉ်မှာ 33 နှစ်မှာအတွင်းယူပေးခဲ့တဲ့အတွင်းကိုဟာဆိုလို့ရှင်တော့၎င်းရဲ့ Real Madrid အသင်းရဲ့ကစားသမားဘဝမှာ twin goal တရာပြင်းပြောက်ခဲ့တဲ့အတွင်းကိုဖြစ်တယ်လို့နောက်ကန်ကစားသမားကြီးဖြစ်သူကတော့ Real Madrid အသင်းရဲ့ပွဲပေါင်း 659 ပွဲတိတိကစားပေးထားနိုင်ခဲ့ပြီလည်းဖြစ်ပါတယ်။ အသက်အရွယ်ရာ 34 နှစ်ရှိနေခဲ့ပြီဆိုပေမဲ့နောက်ကန်ကစားသမားကြီးဖြစ်သူဆာဂျီယိုရာမိုးကတော့ Real Madrid အသင်းရဲ့နောက်တမအဓိကအသင်းကောင်းဆောင်တယောက်ဖြစ်တကယ်ကိုအရေးပါနေတဲ့ကစားသမားတစ်ဦးဖြစ်သလို၎င်းမပါဝင်တဲ့ပွဲဒီမှာဆိုလို့ရှင်တော့အသင်းရဲ့နောက်တန်းကတည်ငြိမ်မှုတွေကင်းမဲ့နေခဲ့တာကိုအားလုံးနဲ့တွေ့ခဲ့ကြပြီးဖြစ်မှာပါ။ဒါကြောင့်အခုလက်ရှိမှာဆိုလို့ရှင်တော့အသက် 34 နှစ်ရွယ်နောက်ကန်ကစားသမားကြီးဖြစ်သူဆာဂျီယိုရာမိုးကတော့စီဗီလာအသင်းကနေရီယယ်မက်ဒရစ်အသင်းကိုရောက်ရှိပေးခဲ့တဲ့နောက်ပိုင်းမှာဆိုလို့ရှင်တော့ Real Madrid အသင်းရဲ့ပွဲပေါင်း 659 ပွဲတိတိကစားပေးထားတာဖြစ်သလို့အတွင်းကိုပေါင်း 100 တိတိအတွင်းယူပေးနိုင်ခဲ့ပြီလည်းဖြစ်ပါတယ်။ ၎င်းအတွင်းယူခဲ့တဲ့ရီယယ်မက်ဒရစ်အသင်းရဲ့အတွင်းကိုတရာထဲမှာဆိုလို့ကျွန်တော်95ကိုကတော့ကောင်းတိုက်ကူတွေကနေအတွင်းယူရရှိခဲ့တာဖြစ်ကြောင်းလည်းအိုပတာဂျိုဆေကဖော်ပြထားပါတယ်။ဇာသမားဖြစ်သူကလည်း၎င်းရဲ့အခုလိုမျိုးရီယယ်မက်ဒရစ်အသင်းရဲ့သမိုင်းထဲမှာဒစိမ့်တေသတာကနေပါဝင်ခွင့်ရရှိခဲ့တာကြောင့်အင်မတန်ပျော်ရွှင်မိကြောင်းလည်းလာမယ့်နေ့မှာသူပေးဆက်နိုင်တယ်လို့ဒီကလပ
ဒီနေ့ကတော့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 
एरी पुए चे मारो आगु गुमजी तुरे जाले ने वे गुम आप्या तास्वा नायु प्या तात्वा नायु किराबा एरी ते मासुरु चिनो लिबागु ते ने तुंगुरी गो डी गो चुरागा तुंगु ने तेज एग्जाम मा भिदु मुआमे साला ने सारी उमानी रुगा ते आउट गुसी तुंगुगा आगु गुमजी तुरे जाले ने नायु त्वा नायु किराले फिपारे उबाहन तीन आने लिबागु ते गो जाउसी ला पी गेरे नावी मा ची त्वा ने डाउसा उप्या ठा गेरा फिदलो लगाउ हा पोल ट्वेकु ने दे शापा नी गेरे सुबिमे लगाउ कजाकुन याशी गेरे अचे नी मारो तुंगुरी गो म्यास्वा तुंगु पी त्वा नायु किराले फिपारे राजाकुलेजी एलेलना तीन ने पोएज मा सुरुजी नो टाइट एग्जाम मा भिदु डीगो चुरागा पोए ट्वेकु याशी केरा फिबी लगाउ कजाकु याशी केरे अचे मा 16 मिनट 33 मिनट ने 54 मिनट मा 39 दाई त्विन यु पे त्वा केरा ले फिबारे राजा एग्जाम मा भिदु गा रा लगाउ याशी ला पीबी चिन नाउ पाई मा सुरुजी नो लिबाउ तीन ने अधिका टाइट एग्जाम मा टियाओ फिदे रोबेडु फामिनो ये नाउ गो दा उजा पीबी गजा या मे सुबी रो खम्मन मु रे शी केबी मे
ခုလဲဂျီမာဒီကစားမပြည်သူကဖာမီနိုတဲ့စာရင်တွင်ကိုရီများစွာနဲ့တက်တေပြထားကြတဲ့အကြောင်းလာမယ့်နေ့မှာဒီကစားမအတွက်အခွင့်အရေးများစွာပိုင်ဆိုင်ထားတော့မှာလေဖြစ်ပါတယ်။ဒီပြပြည်သူရကင်ကလော့ကိုတိုင်းကလည်းအခုလက်ရှိဒါဟက်ထွေတွင်ယူနိုင်ကြတဲ့၎င်းသားသမားလေးဖြစ်သူဒီကိုဂျူဒါအတွက်များစွာဂုဏ်ယူကြောင်းပြောဆိုမှုတွေရှိထားခဲ့တာဖြစ်လို့ဒီကိုဂျူဒါအနေနဲ့သူ့အနေနဲ့ကပောင်းမှာသူ
ကျေးဇူးအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်။